မင်္ဂလာပါပရိသတ်ကြီးစိတ်ထိခိုက်တဲ့အချိန်ဆိုတဲ့ကောင်းစဉ်လေးနဲ့ဘုန်းကြီးပြောချင်ပါတယ်ဘုန်းကြီးတို့တွေပဲအချိန်ဒီမှာစိတ်ထိခိုက်ကြလဲဆိုတော့လောကကြီးစီရာကိုမမျော်လင့်တာကိုရရှိတဲ့အခါမျိုးကိုမျော်လင့်ထားတာကိုမရတဲ့အခါမျိုးပေါ့အဲ့ဒီအချိန်ဒီမှာစိတ်ထိခိုက်ကြတော့ဘာတွေမျော်လင့်လဲဆိုတော့မေတ္တာတွေမျော်လင့်တယ်ကိုချင်းဆောင်မှုတွေကိုမျော်လင့်တယ်ပြီးတော့ရိုင်းပင်မှုတွေကိုအကူအညီပေးမှုတွေကိုမျော်လင့်တယ်ဒါပေမဲ့မေတ္တာကိုမရဘူးရိုင်းပင်ကူညီမှုကိုလည်းမရဘူးကိုချင်းစာသနာမှုကိုလည်းမရဘူးဆိုတဲ့အခါမျိုးမှာစိတ်ထိခိုက်သွားရောကိုလိုချင်တာကအေးချမ်းမှုရတာကပူလောင်မှုဆိုတော့စိတ်ထိခိုက်သွားရောနောက်ကိုမဖြစ်ချင်တဲ့အရာတွေဖြစ်ကုန်တယ်လူတွေနဲ့ခွဲခွာရတာတွေကိုလုပ်ချင်တဲ့အလုပ်ကိုအောင်မြင်အောင်လုပ်လို့မရတာတွေနောက်ကိုအိမ်မက်တွေအကောင့်တွေဖော်လို့မရတာတွေဒါမျိုးတွေကတယောက်တည်းကြုံတာမဟုတ်ဘူးလူတိုင်းကြုံတာအဲ့ဒီအချိန်မှာစိတ်ထိခိုက်မှာပဲစိတ်ထိခိုက်တဲ့အတွက်ကြောင့်မျက်ရည်ကျမှာပဲပြီးရင်ရင်တွေပူလောင်မှာပဲဒီတော့အဲ့လိုစိတ်ထိခိုက်လာတဲ့အချိန်မျိုးဆိုလို့ရှိရင်အခန်းထဲအောင်ပြီးတော့နေတာမျိုးတွေမလုံးနဲ့လမ်းလျှောက်ပေးရတယ်ပြီးတော့ဖရားတွေလျှောက်ပြီးတော့သွားနေနေနေမယ်ဆိုရင်ဖရားတွေပါတယ်သွားရတယ်ကျင်းညိုပဲကောင်းတဲ့ဖရားမျက်နှာတော်ကိုကြည့်ပြီးတော့စိတ်ခွန်အားယူရတယ်ပြီးတော့ဂုံတော်ပွားပြီးတော့စိတ်ခွန်အားယူရတယ်ပြီးတော့ကိုယ်စိတ်ကိုအဲ့ဒီအဆိုးကိုတွေးနေတာတွေကိုမတွေးအောင်ရပ်ပလိုက်ဖို့လိုတယ်ဒါတွေကြတော့သတိပဋ္ဌာန်သမားတွေဆိုလို့ရှိရင်ပို့ပြီးတော့ကျွမ်းကျင်လိုက်မယ်စိတ်ထဲမှာအောက်ကတူစိတ်ဝင်လာတယ်လောဘစိတ်ကြောင့်ပူလောင်တာနဲ့ပူလောင်နေတယ်ဒေါသစိတ်ကြောင့်ပူလောင်နေတယ်မကျေနပ်စိတ်နဲ့ပူလောင်နေတယ်အညှိုးအာဃာတနဲ့ပေါ့အဲ့လိုဖြစ်နေတဲ့စိတ်ကိုဖြစ်မှန်သိလိုက်တယ်တတိရှိတဲ့သူကသိလိုက်တော့ all ဒီတရားကပူလောင်တဲ့တရားပဲအဲ့ဒီစိတ်ကတကယ်ပူလောင်တဲ့စိတ်ပဲဆိုပြီးတော့တတိဝင်သွားပြီးတော့အဲ့စိတ်ကိုမထားတော့ဘူးချက်ချင်းပြန်ပြီးတော့ဖယ်ထုတ်လိုက်ပြီးတော့ကောင်းတဲ့အာယုံပြောင်းယူလိုက်တယ်အဲ့စိတ်ထိခိုက်တဲ့အချိန်မှာပေါ့တခုခုကြောင့်ကိုယ်ကစိတ်ထိခိုက်နေတဲ့ဥစ္စာဒီစိတ်ထိခိုက်စရာအကြောင်းကိုထပ်ပြီးတော့မတွေးသင့်တော့ဘူးအဲ့နေရာမှာရက်လို့ရအောင်ကြိုးစားရမှာဘုန်းကြီးမှလည်းဒီလိုခဏခဏကြုံတဲ့အတွက်ကြောင့်ဘုန်းကြီးကလက်တွေ့သွားနေရတာဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးစိတ်ထိခိုက်လို့မဖြစ်ဘူးဘုန်းကြီးလဲသွားလို့မဖြစ်ဘူးတခါတည်းရံမှာဘုန်းကြီးစိတ်ထိခိုက်ကောင်းစိတ်ထိခိုက်လိမ့်မယ်အဲ့တော့ကိုပြင်းနာကကိုတပြည့်တပန်းတွေနဲ့ကိုတခါတခါမှတွေတိတော့မတိလိုက်ဘူး။ဘာကြောင့်လဲဆိုတော့ဘုန်းကြီးကလေအစိုးစိတ်အမောင်စိတ်ကိုချက်ချင်းမောင်းထုတ်ပလိုက်နိုင်အောင်လို့တတိထားပြီးစူးစမ်းပလိုက်တာ။အာယုံကိုပြောင်းယူပလိုက်တယ်။ဘုရားခုံတော်ဘက်ကိုအာယုံထားလိုက်တယ်။နောက်ပြီးတော့ဝင်သက်ထွက်သက်ကလေးရှူပြီးတော့အာယုံပြောင်းလိုက်တယ်။စသည်ဖြင့်ပေါ့။တရားနဲ့ပတ်သက်တဲ့ဆင်ခြင်တဲ့အရာတစ်ခုခုကိုဆင်ခြင်ပလိုက်တယ်။ဘာမှမတိမြဲတဲ့လောကကြီးပဲလို့ဆင်ခြင်လိုက်တာပေါ့။ခဏတာပဲဒီကြတာပဲလေလို့မြင်နေသမျှတွေကြားနေသမျှတွေဘယ်အရာမှထာဝရတွေမှမဟုတ်ပဲဒီလောက်လည်းစိတ်ထိခိုက်မနေပါနဲ့ဆိုပြီးတော့ဘုန်းကြီးကိုကိုကိုအားပေးရတယ်အဲ့တော့ဘုန်းကြီးဥဆောင်နေရတဲ့လူတွေကအများကြီးဒါပေမဲ့ဘုန်းကြီးရဲ့စိတ်ခံစားချက်ကိုအဲ့ဒီလူတွေမသိစေရဘူးစိတ်ကိုထိန်ထားတယ်ကိုကြုံတဲ့ဖြစ်နေတဲ့လက်တလောစိတ်ရဲ့အစမပြေတဲ့အနေထားအခြေအနေစိတ်ထိခိုက်တဲ့အနေထားအခြေအနေကိုဘယ်သူမှမသိစေရဘူးမသိစေအောင်လည်းပဲအလေးအချင်ကကောင်းလာတဲ့အခါကျတော့အာယုံလွတ်တက်လာတယ်ဒါတော့အဲ့နည်းနဲ့နေပေးပါလို့ပြောချင်တယ်စိတ်ထိခိုက်တဲ့အချိန်မှာကောင်းတဲ့အာယုံကိုပဲတစ်ခါတစ်ခါတွေးပါတော့ကိုယ်စိတ်ထိခိုက်စေတဲ့အရာကိုအချိန်ချင်းပြန်ပြီးတော့မတွေးကောင်းဘူးမတွေးသင့်ဘူးအဲ့ဒီလိုတွေးတဲ့အတွက်ကြောင့်အမောင့်တက်ဆိုးမိုးသွားတယ်အညစ်တက်တွေစိုးမိုးသွားတယ်အဲ့လိုမျိုးအပြစ်မခံပါနဲ့လို့ပြောချင်ပါတယ်ဒါကြောင့်ဘလောက်ပဲစိတ်ထိခိုက်သည်ဖြစ်ပါစေစိတ်ထိခိုက်တဲ့အချိန်ကိုခဏလေးနဲ့ကြုံပြနိုင်အောင်လို့အာယုံပြောင်းယူသောအခါကုသိုလ်ဘက်ကိုအာယုံပို့ပေးလိုက်သောအခါခဏချင်းပြောင်းတဲ့အချိန်ကိုလှုပ်ယူပါကြာရင်အသာကျသွားပါလိမ့်မယ်လို့ပြောချင်ပါတယ်တစ်ကဘာလုံးရေချမ်းတတ်ပါစေ